mingla ba shin juma ga raw miss universe myitkyina 2023 lo sign thoe phit par de shin aku rose ne tu rose ye crowning moment chi yaung no the new miss universe myitkyina winner is starting rose ga di ko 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 bo no all lite a chin ma ya de so ko name ko ye number ko on ni ma ma ti lai bu bo no da ba me pi cha ma name ko pyan cha ya kha ma bo ko ko surprise phit de bo no a pyo pyo le pyo de lo yin le yan khong ne ka ja ro ne ne ngu ya kha yi ya kha lo phit de bo no da ba yan pyo twa de yin yin khong lo lo bo no bdu ma ra ma myin naw bo a lo myo yi thi ro phit twa ba de shin နယ်ပယ်တတိယအရန်တော်တဲ့လူတွေ selection နဲ့ရွေးထားတဲ့လူတွေဆိုတော့အာအကုန်လုံးတော်လို့လာပြိုင်နေရပေါ့နော်အဲ့ခါမှာအာ rose ကတော့အကောင်းဆုံးပြင်ဆင်နေပါတယ်အရန်လည်းစိတ်လှုပ်ရှားနေပါတယ်အာဘယ်လိုမျိုးရင်ခုန်မှုနဲ့ပြောစရာကောင်းနေလဲဆိုတော့ final မှာတွေ့ရအောင်လေနော်အခုပေါ့အာဒီ miss universe myitkyina ပေါ့နော်အရန်အစင်လာကြီးရပေါ့နော်ဒီအရန်လည်းကိုယ့်အတွက်တာဝန်ကြီးနေရဖြစ်တဲ့အတွက်ကြောင့်မို့ဒီဟာနဲ့ပတ်သက်ပြီးတော့ rose အရန်နေအကောင်းဆုံးနေစူးစမ်းနေပါတယ်လိုအပ်ချက်လေးတွေကိုလည်းအခုဖြည့်နေပါတယ်အာအားနေတာလေးတွေကိုအကောင်းဆုံးပြင်ဆင်နေပါတယ်ရှင် miss universe မြန်မာပွဲကြီးမှာမွေရမြေmyitkyina မျိုးကိုစားပြုအနေနဲ့ပါဝင်ရှင်ပြဲသွားမှာနေတဲ့ကိုအင်တာမှာဂုဏ်ယူနေမိပါတယ်ရှင်အကောင်းဆုံးစူးစမ်းရှင်ပြဲသွားပါမယ်ရှင် miss universe မြန်မာ channel ကို subscribe လုပ်ပြီးတော့ rose ရဲ့ video လေးကို like လေးပေးပြီးအားပေးကြပါအောင်ရှင်ရောင်းဖေးခိုင်ကြည့်ကြည့်ပါဆိုင်